အခုတင်ဆက်ပေးမယ့်သတင်းကတော့အခုပန်နိုင်နှစ်ရဲ့အော်တိုဘာလကုန်အထိကုန်သွယ်မှုလုံငွေဟာအမေရိကန်ဒေါ်လာ1,062ပါးရှိရဆွဲသတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။2020လေးအခုပန်နိုင်နှစ်ရဲ့ဧပြီလ1ရက်နေ့ကနေအော်တိုဘာလ12ရက်နေ့အထိမြန်မာနိုင်ငံရဲ့ကုန်သွယ်မှုပမာဏဟာအမေရိကန်ဒေါ်လာ8ဘီလီယံကျော်ရှိနေကာကုန်သွယ်မှုလုံငွေဟာအမေရိကန်ဒေါ်လာ1,062ပါးရှိနေရလို့စီးပွားရေးနဲ
ငါရောင်၄၈၇တန်းသာရှိနေပြီးသွင်းကုန်ပမာဏကတော့အမေရိကန်ဒေါ်လာ၅၉၄၈ခုနှစ်တသမာ၁နှစ်နှစ်တန်းသာရှိနေပါတယ်။ပို့ကုန်ထက်သွင်းကုန်ပမာဏများပြားနေမှုအတွက်ကုန်သွယ်မှုလုံငွေဟာအမေရိကန်ဒေါ်လာ၄၅၉တသမာ၉ခွန်၁တန်းရှိနေပါတယ်။ ပြီးခဲ့တဲ့၂၀၂၀-၂၀၂၁ခုနှစ်တသမာ၁ကိုသုံးတန်းအထိရှိနေပါတယ်။ပို့ကုန်ထက်သွင်းကုန်ပမာဏများပြားနေမှုအတွက်ကုန်သွယ်မှုလုံငွေဟာအမေရိကန်ဒေါ်လာ၄၅၉တသမာ၉ခွန်၁တန်းရှိနေပါတယ်။ပြီးခဲ့တဲ့၂၀၁၀-၂၀၂၁ခုနှစ်တသမာ၁ချောက်၃၀တန်ပိုမိုရရှိနေတဲ့အနေအထားဖြစ်ပါတယ်။ပြည်ရဲ့ပို့ကုန်ဖွဲ့စည်းပုံကလည်းလက်ရှိအချိန်အထိပင်မထုတ်ကုန်အနည်းငယ်အပေါ်မှာသာလုံးဝ
ကိုအမေရိကန်ဒေါ်လာ25ဘီလီယံကျော်ရရှိဖို့ရထားပြီးနေဆက်ကုန်သွယ်မှုကနေ20ရာခိုင်နှုန်းနဲ့ပင်လယ်ရေကြောင်းကုန်သွယ်မှုကနေ80ရာခိုင်နှုန်းကုန်သွယ်မှုပြုလုပ်ဖို့ရထားပါတယ်ပို့ကုန်ဖွံ့ဖြိုးတိုးတက်စေဖို့နဲ့ရှင်ပြန်နိုင်စွမ်းရှိစေဖို့အမျိုးသားအဆင့်ပို့ကုန်မဟာဗျူဟာကိုနိုင်ငံတကာကုန်သွယ်ရေးစင်တာနည်းပညာအကူအညီနဲ့ရေးဆွဲအကောင့်ထယ်ဖို့အတွက်စီစဉ်ဆောင်ရွက်နေရလို့သိရပါပါတယ်ရှင်။